င်္ဂလာပါရှင် UATV သတင်းမှအစီအစဉ်ကကြိုဆိုပါရစေ UATV Systemic Group American ပြည်တော်စုမျိုးတော်ဝါရှင်တန် DC ကနေတိုက်ရိုက်ချုပ်နေသိနေပါပြီရှင်ကိုဗစ် -19 ရောဂါကြောင့် British ဝန်ကြီးချုပ် Boris Johnson ဟာအထူးကြက်မှတ်ဆောင်မှာနှစ်ရက်ကြာကုသမှုခံယူခဲ့ရပြီးတဲ့နောက်အခြေအနေတွေတည်ငြိမ်နေကြောင်းကျန်းမာရေးအရာရှိတို့ကပြောပါတယ်။ American မှာ Coronavirus ကူးစက်မှုတွေကြောင့် August 4ရက်နေ့အထိကာလအတွင်းသေဆုံးသူပေါင်း 12,000 နီးပါးရှိနိုင်ကြောင်းသမ္မတအင်ဂျူရောကခန့်မှန်းတွက်ချက်ထားပါတယ်။ American ရေတပ်ယာယီဝန်ကြီး Thomas Modley အင်္ဂါနေ့ကယာရုကနေနှုတ်ထွက်သွားပါတယ်။ဒီလိုနောက်ဆုံးရသတင်းတွေနဲ့အတူသတင်းဆောင်ပါတွေအပတ်စဉ်ထုတ်လွှင့်နေကြအစီအစဉ်တွေကိုလည်းရှုစားကြပါမယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုတွေရှိနေတာကြောင့်အမေရိကန်ပြည်ထောင်စုတဝန်းကရုံးတွေမှာဝန်ထမ်းတွေနေအိမ်တွေကနေပဲအလုပ်လုပ်နေကြပါတယ်။ကျွန်တော်တို့ View American အသံဝန်ထမ်းတွေလည်းသတင်းပို့တာအသံလွှင့်တာတွေကိုနေအိမ်မှာနေအိမ်နဲ့လုပ်ကင်နေကြတာပါ။ဒါကြောင့်မို့ကျွန်တော်တို့တင်ဆက်ပေးနေတဲ့အစီအစဉ်တွေထဲမှာပုံမှန်တင်ဆက်ပုံတွေနဲ့မတူတာတွေရှိနေတယ်ဆိုတာကိုကြိုတင်သိပေးပါရစေ။အခုကတော့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်လန်ဒန်မြို့ကဆေးရုံမှာကုသမှုခံယူနေရတဲ့ဝန်ကြီးချုပ်ဘော်ရစ်ဂျွန်ဆင်ဟာအထူးကျက်မှတ်ဆောင်မှာနှစ်ရက်ကြာနေခဲ့ရပြီးတဲ့နောက်တည်တည်ငြိမ်ငြိမ်အခြေအနေမှာရှိနေတဲ့အကြောင်းဒီဗြိတိန်ကျန်းမာရေးအရာရှိတွေကပေါ်ထုတ်နေတော့ကပြောပါရယ်ဝန်ကြီးချုပ်မှာဗိုင်းရပ်စ်ကိုကူးစက်ခံရတာကိုအတည်ပြုခဲ့ပြီးတဲ့နောက်တိတ်တန့်ခွဲနေထိုင်နေတဲ့အချိန်မှာပဲရောဂါအခြေအနေမသက်သာတဲ့အတွက်တင်းငွေနေတော့ကဆေးရုံတင်ခဲ့ရတာဖြစ်ပါရယ်သတင်းနှစ်ပတ်ကြာသွားလာပြီးကန့်သက်ထားတဲ့ဗြိတိန်နိုင်ငံမှာဗိုင်းရပ်စ်ပိုးကူးစက်ခံရသူ 5,600 လောက်ရှိနေပြီးတော့သေဆုံးသူ 6,000 ကျော်ရှိပါတယ်။စပိန်နိုင်ငံမှာကတော့ဒီသတင်းပတ်အစောပိုင်းကသေဆုံးမှုနှုန်းအနည်းငယ်ကျဆင်းခဲ့ရတာကနေပုံထူးနေမှာတော့သေဆုံးသူ958ယောက်အထိပြန်တက်လာတဲ့အကြောင်းစပိန်ကျန်းမာရေးအရာရှိတွေကပြောပါတယ်။စပိန်မှာလက်ရှိကူးစက်ခံထားရသူ 34,000 ကျော်နဲ့ကမ္ဘာပေါ်မှာကူးစက်မှုဒုတိယအများဆုံးရှိနေတဲ့နိုင်ငံဖြစ်ပါတယ်။သေဆုံးသူကတော့ 14,000 ကျော်ရှိပါတယ်။ကမ္ဘာပေါ်မှာတရောဂါကြောင့်သေဆုံးမှုအများဆုံးရှိနေတဲ့အီတလီနိုင်ငံမှာတော့သေဆုံးမှုနှုန်းတဖြည်းဖြည်းပြန်ကျလာနေပါတယ်။အီတလီမှာသေဆုံးသူ 18,000 ကျော်နဲ့ကူးစက်ခံရသူကတော့ 33,000 ကျော်ရှိပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုကိုထိန်းချုပ်ဖို့နိုင်ငံတော်များများမှာအပြင်းမထွက်ပဲအိမ်မှာပဲနေကြဖို့အမိန့်ထုတ်ထားတဲ့အချိန်ထဲမှာပဲတောင်ကိုရီးယားနိုင်ငံမှာကတော့လူအချင်းချင်းအဆက်အသွယ်လျှော့ချကျောင်းတွေကိုပိတ်လိုက်ပြီးတဲ့နောက်မှာကူးစက်မှုအသစ်တွေလည်းတိတိတသာရော့ကျသွားပါတယ်။ဒီသတင်းပတ်ထဲကူးစက်သူအရေအတွက်ရော့ကျသွားတဲ့ဒီတောင်ကိုရီးယားနိုင်ငံမှာလူနာအသက်53ယောက်သာရှိခဲ့တဲ့အကြောင်းကိုလည်းပုတ်ထူးနေမှာသတင်းထုတ်ပြန်ထားပါရယ်။ဆိုးမျိုးတော်မှာကူးစက်မှုတွေတိုးလာမှာဆိုးရိမ်မှုတွေကြောင့်ဘားဆိုင်တွေ night club တွေကိုပိတ်ချဖို့လည်းဒီမျိုးတော်ဝင်ကပုတ်ထူးနေတော့ကအကြင်ညာထားပါရယ်။အမေရိကန်ပြည်ထောင်စုမှာကတော့ကူးစက်ခံရသူ4သိန်းကျော်နဲ့ကမ္ဘာမှာကူးစက်မှုအများဆုံးရှိနေပြီးဂျာမနီနိုင်ငံမှာလည်းကူးစက်သူ1သိန်းကျော်သွားပါပြီ။ကမ္ဘာတဝန်းကူးစက်မှုပေါင်းကတော့တသန်းခွဲနီးပါးရှိနေပြီဖြစ်ပြီးတော့သေဆုံးသူ8000ကျော်ရှိပါရယ်ရှင်။အမေရိကန်ပြည်ထောင်စုမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်ဩဂတ်စ်လ4ရက်နေ့အထိကာလအတွင်းမှာသေဆုံးမှုပေါင်း 12,000 နီးပါးရှိလာနိုင်တဲ့အကြောင်းအင်ဂျူရောကကွန်ပျူတာနဲ့ထုတ်ယူထားတဲ့နမူနာပုံစံမှာခန့်မှန်းတွက်ဆထားပါတယ်။နိုင်ငံအတွင်းအသွားအလာကန့်သတ်မှုတွေနဲ့တယောက်နဲ့တယောက်ခက်ခွာခွာနေကြဖို့ညွှန်ကြားချက်ကိုမေလကုန်အထိတင်းတင်းကြပ်ကြပ်လိုက်နာတဲ့ဆိုရင်တောင်မှသေဆုံးမှုကတော့များနိုင်သေးတယ်ဆိုတာကိုခန့်မှန်းထားတာပါ။ဒီရောဂါကူးစက်မှုတွေကြောင့်နိုင်ငံအတွင်းအလုပ်အကိုင်းဆုံးရှုံးမှုတွေနဲ့စီဝါရဲ့ရိုက်ခတ်မှုတွေကိုကြားခံပေးနိုင်မဲ့နောက်ထပ်အစီအစဉ်တစ်ရက်ချမှတ်နိုင်ရေးကိုလည်းအမေရိကန်အစိုးရအရာရှိတွေဆွေးနွေးနေကြပါတယ်။အမေရိကန်ပြည်ထောင်စုမှာကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူ 12,000 ကျော်ရှိနေပြီးတော့လာမယ့်ရက်ပိုင်းတွေအတွင်းမှာသေဆုံးမှုအမြင့်ဆုံးကိုရောက်လာနိုင်တယ်ဆိုတာကိုလည်းကျွမ်းကျင်ပညာရှင်တွေကသတိပေးနေတာပါ။လက်ရှိမှာကူးစက်မှုပေါင်း 4 သိန်းကျော်နဲ့ကမ္ဘာပေါ်မှာကူးစက်မှုအများဆုံးရှိနေတာပါ။ဒီအတောအတွင်းမှာပဲသမ္မတဒေါ်နယ်ထရမ်ကCOVID-19 ကပ်ရောဂါတိုက်ဖျက်ရေးမှာကုလသမဂ္ဂရဲ့အစိတ်ပိုင်းတစ်ခုဖြစ်တဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကထိထိရောက်ရောက်ကာကွယ်ဟန့်တားနိုင်ခဲ့ခြင်းမရှိဘူးဆိုပြီးဝေဖန်လိုက်သလိုအမေရိကန်ပြည်ထောင်စုက WHO ကိုပေးနေတဲ့ရန်ပုံငွေတွေဖြတ်တောက်ကောင်းဖြတ်တောက်ပြစ်မယ်ဆိုပြီးတော့လည်းပြောဆိုလိုက်ပါတယ်။အမေရိကန်ပြည်ထောင်စုဟာ WHO မှာရန်ပုံငွေအများဆုံးထည့်ဝင်ပေးနေတဲ့နိုင်ငံဖြစ်ပါတယ်ရှင်။ Guam ချုံးမှာစိုက်ကပ်ထားတဲ့အမေရိကန်လေယာဉ်တင်သင်္ဘော USS Theodore Roosevelt ပေါ်မှာကိုရိုနာဗိုင်းရပ်စ်ကူးစက်သူအရေအတွက်တိုးလာနေတယ်လို့ပဲဒီသင်္ဘောဦးစီးကပ္ပတိန်ကိုယာရုကနေဖယ်ရှားလိုက်တဲ့ရေတပ်ယာယီဝန်ကြီးနဲ့အင်္ဂါနေ့တုန်းကယာရုကနှုတ်ထွက်သွားပါတယ်။သင်္ဘောသား230ဗိုင်းရပ်စ်ပိုးကူးစက်ခံထားရတဲ့အကြောင်းရေတပ်တာဝန်ရှိသူတွေအင်္ဂါနေ့ကပဲ VOA ကိုအတည်ပြုခဲ့တာပါ။ဒါဆိုရင်ကမ္ဘာတဝန်းကအမေရိကန်စစ်မှုထမ်းတွေကူးစက်ခံရမှုရဲ့15%ကျော်အထိရှိပါတယ်။
လင်းတင်သင်းမောကြီးရဲ့ဦးစီးကက်တိန် Brett Crozier ကတော့ဒီယောဂကူးစက်မှုအခြေအနေပေါ်မှာစိုးရိမ်တဲ့အကြောင်းနဲ့သိဆုံးမှုတွေမကြုံရအောင်ပြက်ပြက်သားသားဆုံးဖြတ်ချက်ချဖို့အထက်အရာရှိတွေကိုပြီးခဲ့တဲ့သတင်းပတ်ထဲမှာပဲစာရေးသားပေးပို့ခဲ့တာပါဒီနောက်မှာတော့ပြီးခဲ့တဲ့ကြာသပတေးနေ့တုန်းကသူ့ကိုရေးတဲ့ယာယီဝင်ကြီး Thomas Motley ကယာရုကနေဖယ်ရှားလိုက်ပါတယ်ယာယီဝင်ကြီး Motley ကိုယ်တိုင်ဟာလည်းအင်္ဂါနေ့မနက်ပိုင်းကယာရုကနေနှုတ်ထွက်တဲ့အကြောင်းကိုကာကွယ်ရေးဝင်ကြီး Mark Esper ကပြောပါတယ်သူရဲ့နေရာမှာဒီယာယီရေတက်ဝင်ကြီးအဖြစ်အမေရိကန်စစ်တပ်ကလက်ထဝင်ကြီးဂျိမ်းမက်ဖာဆန်ကိုအစာထိုးတာဝန်ပေးလိုက်တဲ့အကြောင်းလဲဝင်ကြီးအက်စပါကပြောဆိုထားပါတယ်။ယာရုကနေနှုတ်ထွက်သွားတဲ့ယာယီရေတက်ဝင်ကြီးမော့လီကတော့ဒီဦးစီးကပတိန်ခရိုစီယာအနေနဲ့အထက်အရာရှိ20လောက်ထံကိုစာရေးသားပေးပို့ခဲ့တာဟာတုံးလုံးအလုံးနဲ့ဆိုပြီးမှတ်ချက်ပေးခဲ့ပြီးတဲ့အတွက်တင်မောသားတွေကိုတင်းလာလေးနှောင်းပိုင်းမှာပြန်ပြီးတော့တောင်းပန်ထားပါတယ်ရှင်။ကိုရိုနာဗိုင်းရပ်စ်စတင်ကူးစက်ပြန့်နှံ့ခဲ့တဲ့တရုတ်နိုင်ငံဝူဟန်မြို့မှာနှစ်လကျော်ကြာပိတ်ဆို့ထားတဲ့အသွာလာကန့်သတ်မှုတွေကိုအာဏာပိုင်တွေကဖယ်ရှားပေးလိုက်ပါပြီ။အခုလိုမျိုးခီးသွွာလာခွင့်တွေဖယ်ရှားလိုက်တာကြောင့်လူတွေထောင်ပေါင်းချီမြို့ရင်းကနေပြီးတော့ထွက်ခွာနေကြပါတယ်။ပုံထုနေတရက်ထဲမှာတင်ဝူဟန်မြို့ကနေရထားနဲ့ခီးထွက်သူပေါင်း 9,000 ကျော်လောက်ထိရှိလိမ့်မယ်လို့အစိုးရကခန့်မှန်းပြောဆိုထားပြီးဘတ်စ်ကားနဲ့တခြားသွာလာမှုတွေမပါသေးပါဘူး။ဒီအတော့အတွင်းမှာပဲရုရှားနဲ့ဒီတရုတ်နယ်စပ်ကselfen himio မှာတော့ရုရှားကပြန်လာတဲ့သူအများအပြားမှာဒီယောဂဘိုးကူးလာတာကိုတွေ့ရတဲ့အတွက်ပုံထုနေကစလို့မြို့တစ်ခုလုံးကိုအသွားလာတွေတင်းတင်းကြပ်ကြပ်ကန့်သတ်လိုက်ပါတယ်။အင်ဒိုနီးရှားနိုင်ငံမှာတော့ပုံထုနေတုန်းက covid-19 ယောဂအသက်ကူးစက်သူ218ဦးတွေ့ခဲ့တာကြောင့်ကူးစက်ခံရသူ2956ဦးရှိသွားပြီးသေဆုံးသူ240ရှိတယ်လို့ကျန်းမာရေးအရာရှိတွေကပြောပါတယ်။ချိုင်းနိုင်ငံမှာတော့အင်ဒိုနီးရှားနိုင်ငံကလည်းဘာသာရေးဝိပုပွဲတစ်ခုကိုတွားပြီးတော့ပြန်လာကြတဲ့လူ96ဦးပါတဲ့အဖွဲ့မှာတဝက်ကျော်က covid-19 ကူးစက်ခံထားရတာကိုတွေ့ရတဲ့အကြောင်းထိုင်းဆိုရတာဝန်ရှိသူတွေကပုံထုနေမှာပြောပါတယ်။ဟောင်ကောင်မှာတော့လူစုလူဝေးမလုရကန့်သက်ချက်ကိုအာဏာပိုင်တွေကနောက်ထပ်14ရက်သက်တမ်းတိုးလိုက်ပါတယ်ရှင်။မြန်မာနိုင်ငံမှာ covid-19 တက်ခွဲအတည်ပြုလူနာ2ဦးပုံထုနေကသေဆုံးတဲ့အကြောင်းကျန်းမာရေးနဲ့အကစားဝန်ကြီးဌာနကဧပြီလ10ရက်နေ့နေ့စွဲနဲ့သတင်းထုတ်ပြန်ပါတယ်။ဝေဘာကီအထူးကုစေယုံအထူးကျက်မဲ့ဆောင်မှာစေကူတာမှုခံယူနေတဲ့အသက်63နှစ်အရွယ်စီးချိုယောဂအခန်းရှိတဲ့အမျိုးသမီးနဲ့နောက်တစ်ဦးကတော့ပြည်မြို့ပြည်သူစေယုံအထူးကျက်မဲ့ဆောင်မှာကုသမှုခံယူနေတဲ့သွေးရောယောဂအခန်းရှိသူအသက်48နှစ်အရွယ်အမျိုးသားတဦးဖြစ်ပါတယ်။ပြည်မြို့စေယုံမှာသေဆုံးခဲ့သူအမျိုးသားဟာဒီစိတ်ကန်းတစ်ခုမှာသူနာပြုတ်လုံနေတဲ့ဇနီးဖြစ်သူထံကနေကူးစက်ခံခဲ့ရတာဖြစ်ပြီးတော့လက်ရှိမှာမိသားစုအလုံးကူးစက်ခံထားရတာဖြစ်ပါတယ်။အခုဆိုရင်တော့မြန်မာနိုင်ငံမှာ COVID-19 တက်ခွဲအတည်ပြုလူနာ22ဦးရှိပြီးဒီထဲက3ဦးကွယ်လွန်ခဲ့တာပါ။ကျန်တဲ့လူနာတွေရဲ့အခြေအနေကတော့တည်တည်ငြိမ်ငြိမ်ရှိနေတဲ့အကြောင်းကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ဒီထောထွင်းမှာပဲမြန်မာနိုင်ငံမှာ COVID-19 ရောဂါပြန့်ပွားမှုတွေကိုထိန်းချုပ်တဲ့အနေနဲ့ဧပြီလ10ရက်နေ့ကနေ19ရက်နေ့အထိကာလအတွင်းလူမှုအနေနဲ့မဖြစ်မနေအရေးကြီးတဲ့ကျန်းမာရေးနဲ့အစားအသောက်ဝယ်ယူမှုကလွယ်ပြီးနေအိမ်ပြင်ပထွက်ခွာတာတွေမလုပ်ကြဘူး။မြို့နယ်အာဏာပိုင်တွေအနေနဲ့ပြည်သူတွေရဲ့ပူးပေါင်းဆောင်ရွက်မှုကိုရယူပြီးစက်မှတ်ဆောင်ရွက်ဖို့ရန်ကုန်တိုင်းအစိုးရကညွှန်ကြားချက်တစ်စောင်ထုတ်ပြန်ထားပါတယ်။ဒါနဲ့လည်းရန်ကုန်တိုင်းအစိုးရအနေနဲ့လူမှုကိုတိုက်ရိုက်ညွှန်ကြားချက်ထုတ်ပြန်တဲ့သဘောမထွက်ရသလိုလူမှုအနေနဲ့မဖြစ်မနေနေအိမ်အတွင်းမှာပဲနေရမယ်ဆိုတဲ့မိန့်ထုတ်ပြန်တာလားဆိုတာလည်းမရှင်းလင်းပါဘူး။သက်ဆိုင်ရာမြို့နယ်အလိုက်ရက်ကွက်တွေအတွင်းမှာကြီးညာချက်တွေမှာလည်းအိမ်တွင်းမှာပဲနေထိုင်ကြဖို့လူမှုကိုမြစ်တာရက်ခံတဲ့သဘောတွေ့ရပါတယ်ရှင်။အမေရိကန်ပြည်ထောင်စုဒီမိုကရက်တစ်ပါတီတွင်သမ္မတလောင်းနေရာဝင်ရောက်ရှင်ပြိုင်နေတဲ့ဗမော့ပြည်နယ်အချက်လွတ်ချက်အမတ်ဘန်နီဆန်ဒါစ်ကတော့သူဆက်လက်ရှင်ပြိုင်တော့မှာမဟုတ်တဲ့အကြောင်းနဲ့မဲဆွယ်ပွဲတွေအဆုံးသတ်လိုက်ပြီးဖြစ်တဲ့အကြောင်းကိုပုံထုနေကကြေညာလိုက်ပါတယ်။ပါတီတွင်သမ္မတလောင်းပနာမရွေးချယ်ပွဲတွေမှာသူသမ္မတဟောင်းဂျိုးဘိုင်ဒန်ကအပြစ်အသက်ရှိကနေဦးဆောင်နေတာကြောင့်သူ့အနေနဲ့အနိုင်ရဖို့ဘလို့မှမဖြစ်နိုင်တော့ဘူးဆိုတာကိုလက်ခံလိုက်တယ်လို့ဘန်နီဆန်ဒါစ်ကပြောပါတယ်။အလုံးအတွက်ခက်ခက်ခဲခဲလှုပ်ဆောင်နေရတဲ့အချိန်ကာလမှာသူဆက်လက်ရှင်ပြိုင်နေတာကအနောက်ရှက်ပေးသလိုဖြစ်မှာကိုမလိုလားတာကြောင့်မဲဆွယ်ပွဲတွေရက်ဆိုင်ဖို့ဆုံးဖြတ်လိုက်တာလို့ပြောပါရယ်အမေရိကန်သမိုင်းမှာအဆိုးဝါးဆုံးသမ္မတဖြစ်တဲ့ဒေါ်နယ်ထရမ့်ကိုအနိုင်ရဖို့ညီညီညွတ်ညွတ်လက်တွဲကြပါစို့လို့လည်းဒီမိုကရက်တစ်ပါတီဝင်တွေကသူကဆော်ဩသွားပါရယ်ဒီမိုကရက်တစ်ဆိုရှယ်လစ်တယောက်အဖြစ်နဲ့ကြီးညာထားတဲ့ဘန်နီဆန်ဒါစ်ဟာဒီမိုကရက်တစ်ပါတီအတွင်းမှာလူငယ်အတော်များများရဲ့ထောက်ခံမှုရရှိထားတဲ့သူပါအဓိကအရှင်ပြိုင်နေတဲ့ဘန်နီဆန်ဒါစ်နှုတ်ထွက်သွားတဲ့အတွက်ကြောင့်ဒုသမ္မတဟောင်းဂျိုးဘိုင်ဒန်ကိုဒီမိုကရက်တစ်ပါတီသမ္မတလောင်းဖြစ်လာဖို့အတွက်လမ်းဖွင့်ပေးလိုက်တာလည်းဖြစ်ပါရဲ့ရှင်။ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်မှာကိုကြောက်နေရတဲ့အချိန်အမေရိကန်နိုင်ငံဝစ်စကွန်ဆင်ပြည်နယ်ကမဲဆန္ဒရှင်တွေဟာပြီးခဲ့တဲ့အင်္ဂါနေ့ကမဲပေးခဲ့ကြပါဗါဒ
ဒီမိုကရက်ပြည်နယ်အုပ်ချုပ်ရေးမှူးရဲ့ရွေးကောက်ပွဲရွှေဆိုင်တဲ့အမိန့်ကိုပြည်နယ်တရားရုံးချုပ်ကပယ်ဖျက်ပြီးရွေးကောက်ပွဲကျင်းပခဲ့တာပါကက်ယောဂါဖြစ်နေချိန်မှာမဲဘလို့ပေးကြမလဲဆိုတဲ့အငင်းပွားမှုဟာနိုဝင်ဘာလသမရရွေးကောက်ပွဲအထိရောက်လာနိုင်တဲ့အကြောင်းမိုက်အိုဆူလဗန်သတင်းပေးပို့ထားတာကိုပြောပြပေးပါမယ်ဝစ်ကွန်ဆင်ပြည်နယ်ကမဲဆန္ဒရှင်တွေဟာမဲယုံနည်းနည်းလေးမှလူတွေခက်ခွာခွာနဲ့အကြာကြီးတန်းစီပြီးတရားသူကြီးတွေဒေသဆိုင်ရာအာဏာပိုင်တွေကိုမဲပေးရွေးချယ်ခဲ့ကြပါတယ်ဒီမိုကရက်တွေကလည်းသူတို့လိုချင်တဲ့တမရလောင်းရွေးခဲ့ကြပါတယ်ဒီမိုကရက်အုပ်ချုပ်ရေးမှူးတိုနီအေဗာကလူကိုယ်တိုင်မဲပေးတဲ့စနစ်ကိုစိတ်မပါလက်မပါနဲ့ရွှေဆိုင်မိန်ပေးအပြီးပြည်နယ်တရားရုံးချုပ်ကရွေးကောက်ပွဲလုပ်ဖို့အမိန့်ချခဲ့တာပါတီးခြားအမှုတစ်ခုမှာလည်းအမေရိကန်တရားရုံးချုပ်ကစာရိုက်ကနေကြိုတင်မဲဆန္ဒပေးရမယ်အချိန်တိုးပေးတာကိုလည်းပိတ်ပင်လိုက်ပါတယ်ဒီကိစ္စနှစ်ခုလုံးမှာ conservative တရားသူကြီးတွေနဲ့ liberal တရားသူကြီးတွေထိတ်တိုက်ဖြစ်နေတာပါတရားသူကြီးတွေအနေနဲ့ပါတီစွဲမရှိရပေမဲ့လည်းသူတို့ဆုံးဖြတ်ချက်တွေဟာပါတီချင်းခြားနားချက်တွေကိုထင်ဟပ်နေတာပါဗာဂျီးနီးယားတက္ကသိုလ်ကလေးလာသူလယ်ရီဆဘာတိုကပါတီတစ်ခုချင်းစီကရွေးကောက်ပွဲစည်းမျဉ်းတွေကိုသတ်မှတ်ချင်ပါတယ်ဒီမိုကရက်တွေကမဲပေးခွင့်ကိုကြဲကြဲပြန့်ပြန့်လိုချင်ပြီးစားရိုက်ကမဲပေးစနစ်ကြောင့်လူတွေလွယ်လွယ်ကူကူနဲ့မဲပေးနိုင်တာကိုလိုချင်ပါတယ်ရီပါဘလီကန်တွေကမဲပေးခွင့်ကိုရီပါဘလီကန်ကိုယ်စားလှယ်ရွေးကောက်ခံရမယ့်အနေအထားအထိရှော့ချချင်တာပါလို့ပြောသွားတာပါဘာကြောင့်လဲဆိုတော့ဒီမိုကရက်ကိုမဲပေးတတ်တဲ့လူငယ်တွေနဲ့လူနည်းစုမဲဆန္ဒရှင်တွေရဲ့မဲကိုရှော့ချကြနေတာပါမဲဂန်နာကူလာလိုတချို့မဲဆန္ဒရှင်တွေကတော့ကက်ယောဂဖြစ်နေတဲ့အချိန်မှာရွေးကောက်ပွဲကိုရွှေဆိုင်းစေချင်ပါတယ်ယောဂဖြစ်ရင်အသက်အန္တရာယ်အလွန်များတဲ့အသက်ကြီးပိုင်းမဲဆန္ဒရှင်တွေအများကြီးတွေ့ခဲ့ပါတယ်လူတိုင်းကတက်နိုင်တဲ့လောက်တော့သတိထားနေကြတာပါ၆ပေအကွာလောက်မှရက်နေကြပေမဲ့လည်းဒီဗိုင်းရပ်စ်အကြောင်းကိုအခုအချိန်မှာသေချာမသိတဲ့အတွက်အရန်ကြောက်ဖို့ကောင်းပါတယ်လို့ပြောသွားတာပါအမေရိကန်တရားရုံးချုပ်က9မဲ4မဲနဲ့ဆုံးဖြတ်ခဲ့တဲ့အမှုမှာရွေးကောက်ပွဲနာနီးမှမဲပေးပုံကိုပြောင်းတာဟာအကြောင်းပြချက်မခိုင်လုံဘူးလို့ပြောပါတယ်။သဘောမတူခဲ့တဲ့တရားသူကြီး Ruth Bader Ginsburg ကတော့ဂျမားရေးအန်ဒီရဲနဲ့မဲဆန္ဒရှင်ထောင်ပေါင်းများစွာမဲပေးခွင့်ဆုံးရှုံးရနိုင်တယ်လို့ပြောပါတယ်။ဒါမျိုးထိတ်တဲရင်ဆိုင်မှုတွေရှေ့မှာဖြစ်လာနိုင်တဲ့အကြောင်း George Washington တက္ကသိုလ်ကMatthew Dallet ကပြောပါတယ် We may see a state by state kind of hand to hand combat.In terms of what the rules are ပြည်နယ်တိုင်းမှာဘလို့စည်းကမ်းမျိုးတတ်မှတ်မလဲဆိုတာအငင်းပွားမှုတွေမြင်ရမှာပါဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ရွေးကောက်ပွဲစနစ်ဟာတမိုင်းကြောင်းအရာကောယနေ့ခေတ်မှာပါဒေသဆိုင်ရာအာဏာပိုင်တွေနဲ့ပြည်နယ်တွေကိုအာဏာပေးထားတဲ့အတွက်ကြောင့်ထိတ်တိုက်ရင်ဆိုင်တာတွေဖြစ်လာမှာပါလို့ပြောသွားတာပါဝစ်ကွန်ဆင်ပြည်နယ်ကမဲတွေကိုရေးတွက်ဖို့ရပ်ပေါင်းများစွာကြာအောင်မှာဖြစ်ပါတယ်တချို့တွေခံမှန်းထားသလိုနိုဝင်ဘာလသမရရွေးကောက်ပွဲမတိုင်ခင်နောက်ထပ်ယောဂါတွေထပ်ဖြစ်လာမယ်ဆိုရင်တော့အခုလိုအငင်းပွားမှုတွေထပ်ဖြစ်လာအောင်မှာပါခင်ဗျာကျွန်တော်ငြိမ်းချမ်းပါကျဲမအောင်ဘလို့နေထိုင်ခြင်းပါလေလက်ကိုစက်ပြားနဲ့ဆင်ကျဲအောင်ဆေးပါအထူးသဖြင့်အစားမစားမီအိမ်သာသွားပြီးအချိန်ဘတ်စကားထိုင်ကုန်လို့အများသုံးပစ္စည်းတွေကိုခြင်မိရင်စက္ကန့်20လောက်လက်ကိုတိချပုတ်ပြီးဆေးပါချက်ချင်းလက်ဆေးလို့များတဲ့အချိန်မှာလက်သက်စင်ဆေးရည်ကိုသုံးပါကိုရိုနာဗိုင်းရပ်စ်ပိုးအပြင်အေးအမိတုတ်ကွေးနဲ့တခြားဖျက်နာမှုတွေကလည်းကာကွယ်နိုင်ပါပါကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့အင်တာနက်စာမျက်နှာမှာအသေးစိတ်ဖတ်ရှုနိုင်ပါလိမ့်ရှင်ကိုရိုနာဗိုင်းရပ်စ်ကိုနိုင်နိုင်နင်းနင်းထိ ंछ ုံနိုင်တဲ့နေရာမှာတော့တောင်ကိုရီးယားနိုင်ငံဟာတစ်ကမ္ဘာလုံးအတွက်အတူယူစရာပါအခုလိုကတ်ယောဂါကြောင့်လက်ဆွဲနှုတ်ဆက်မရစီယုံရေးတွေလည်းလုံးလုံးမရတဲ့အချိန်မှာအခုလာမဲ့ရွေးကောက်ပွဲအတွက်တောင်ကိုရီးယားနိုင်ငံရေးသမားတွေဘယ်လိုစီယုံနေကြသလဲဆိုတဲ့အကြောင်း VOA သတင်းတောက် Bill Gallo စုမျိုးတော်ကနေပေးပို့ထားတဲ့သတင်းလွှာကိုပြောပြပါမယ်ရှင်ဒီမိုကရက်တစ်ပါတီလွှတ်တော်ကိုယ်စားလှယ်လောင်း Lee Hsing ကတော့ရက်ွက်ထဲမှာတန်ရှင်းရေးလှုပ်အားပေးနေပါတယ်또우리당에서도비접촉선거운동을파티가저너로고루진다야이티뛰다묘못럽해시용예신세진마레디러란뢰탄신삐두레티뛰무먀데니아리고보다시편베니다바다가저너예유가뽀시용예흘샤무바베루두가뵤바레루루진티뛰쎼산나레못럽아메에체마베탕고리아흘떠유가뽀쩨바야마바
မဲပေးတဲ့သူတွေဟာလည်းနှာခေါင်းစည်းနဲ့လက်အိတ်တွေကိုတုံးကြရပါလိမ့်မယ်။ဒါအပြင်သူတို့ကိုကိုပူချိန်လဲတိုက်ပေးမှာပါ။သူတို့မှာယောဂလက္ခဏာတစ်ခုခုတွေ့တယ်ဆိုရင်တော့တိကျအခန်းမှာပဲမဲပေးကြရပါမယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူတွေကတော့စားလိုက်ကနေပြီးတော့ပဲမဲပေးကြရမှာပါရှင့်။ဒီရွေးကောက်ပွဲဟာသမရမွန်ဂျီအင်အတွက်သက်တမ်းဝက်ကာလစံသတ်မှုတစ်ခုလည်းဖြစ်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကိုထိထိရောက်ရောက်ကင်တွယ်ထိန်းချုပ်နိုင်ခဲ့တာကြောင့်သူ့ကိုထောက်ခံမှုတွေလည်းတိုးလာနေပါတယ်။ဒါပေမဲ့အခြေအနေတွေကတော့ပုံမှန်ပြန်မရောက်သေးတဲ့အတွက်မဲပေးသူနေနိုင်ပါတယ်။အကြီးဆုံးပြဿနာကနိုင်ငံရခြားမှာရောက်နေတဲ့မဲဆန္ဒရှင်တွေပါ။ခီးသွားလာမှုတွေပိတ်ထားတဲ့အတွက်နိုင်ငံခြားရောက်နေတဲ့မဲဆန္ဒရှင်တွေရဲ့တဝက်လောက်သာမဲပေးနိုင်ကြပါလိမ့်မယ်။အခုလိုပြဿနာတွေကြုံရပေမဲ့ရွေးကောက်ပွဲရဲ့ရွှေဆိုင်ဖို့ကိုတော့အလေးနဲ့စဉ်းစားမထားပါဘူး။ United Future Party ကိုယ်စားလှယ်လောင်းရှင်ပြောင်ချိုးက Skype Interview မှာအခုလိုပြောပါတယ်။ယောဂဘွယ်စီယုံရေးကဖြစ်စေခြင်းတလို့မဖြစ်နိုင်ဘူးဆိုတာသိပါတယ်ဒါပေမဲ့အလုံးအတွက်ဓာန်တူအခြေအနေဆိုတော့လေသတ်မှတ်ရတဲ့အတိုင်းယောဂဘွယ်ကျင့်ပါတင်ပါတယ်လို့သူကပြောတာပါဒါကိုကြည့်မယ်ဆိုရင်တော့ကမ္ဘာကယောဂဖြစ်နေတဲ့အချိန်မှာပဲဒီမိုကရေစီခရီးစဉ်ရှေ့ဆက်နိုင်ဖို့အတွက်တောင်ကိုရီးယားမှာကြိုးပမ်းနေတာကိုတွေ့ကြရမှာပါရှင်ကျွန်မခွန်ညိုပါCOVID-19 ရောဂါအနေနဲ့ဘလောက်ကြီးပါလဲ COVID-19 ရောဂါဖြစ်ပွားမှု80ရာခိုင်နှုန်းကတိတ်ပြီးတော့မပြင်းထန်ပါဘူးငယ်ရွယ်သူတွေကျန်းမာသူတွေအတွက်တိတ်အနေနဲ့မရှိဘူးလို့ဆိုရပါမယ်လူကြီးတွေရောဂါအခံရှိထားသူတွေအတွက်စိုးရိမ်ရပြီးအသက်အနေနဲ့ထိဖြစ်စေပါတယ်ချောင်းဆိုးတယ်အဖျားရှိတယ်အသက်ရှူမဝဘူးဆိုရင်တော့ဆရာဝန်ကိုဆက်သွယ်ပါလူတွေနဲ့ဝေးဝေးရှောင်နေပါအသေးစိတ်သိချင်တယ်ဆိုရင်ကမ္ဘာ့ကျန်းမာရေးအဖွဲ့အွန်လိုင်းစာမျက်နှာ www.who.int မှာဝင်ကြည့်နိုင်ပါတယ်ပြည်သူနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်အပြင်းမထွက်ရအမိန့်ထုတ်ပြန်ထားတဲ့အတွက်ဒေသခံတွေဟာညနေပိုင်းတွေမှာကိုယ့်ရဲ့နေတိုက်ခန်းတွေကနေကိုယ့်ရဲ့လေ့ကျင့်ခန်းတွေကိုစူပေါင်းလုပ်နေကြတဲ့အကြောင်းကိုပြောပြပေးကြပါမယ်။ပြည်ထောင်စုနိုင်ငံနောက်ပိုင်း North မြို့ကတိုက်ခန်းတစ်ခုမှာနေနေတဲ့သူတွေဟာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်အပြင်းမထွက်ရတဲ့အတွက်သူတို့ရဲ့တိုက်မှာပဲအားစားလေ့ကျင့်ခန်းတွေကိုစူပေါင်းလုပ်နေကြတာပါ။ဗိုင်းရပ်စ်မကူးစက်ရအောင်တယောက်နဲ့တယောက်ခက်ခွာခွာအနေထားနဲ့ကိုယ့်ရဲ့တိုက်ခန်းဝရန်တာတွေလူသွားစင်းကြံတွေကနေလုပ်နေကြတာလည်းဖြစ်ပါတယ်။တိုက်မှာနေတဲ့သူတယောက်ကဝရန်တာမှာအားစားလုပ်နေတာကိုလူမှုကွန်ရက်မှာတင်ရကနေကျန်တဲ့သူတွေလည်းပါဝင်လာခဲ့တာဖြစ်တယ်ဆိုပြီးတော့ Bartrand Vincent ကပြောပါတယ် Pierre faisait son sport en fait sur son balcon il a mis une petite vidéo sur Instagram Pierre ကဝရနာမလေးကျင်းကလောက်တာကို Instagram မှာဗီဒီယိုတင်ပါတယ်ဒီတိုင်းမှာကျွန်တော်တို့ငွေချင်း10ရောက်လောက်က group ထဲကနေပြီးတော့ဒီ Pierre လို့ဒီလိုမျိုးလေ့ကျင့်ခန်းလုပ်ဖို့ပြောရတာကနေအခုလို့လုပ်ဖြစ်တာပါအဲ့ကနေအင်းနီနာချင်းတွေကလည်းသဘောချပြီးတော့ပါလာကြတာပါဒါကြောင့် WhatsApp မှာနောက်ထပ် group တစ်ခုလုပ်ပြီးတော့ညနေ9နာရီခွဲကနေ10နာရီအထိလေ့ကျင့်ခန်းလုပ်ကြပါတယ်ဆိုပြီးတော့ပြောသွားတာပါညနေပိုင်းမှာသချင်းတွေဖွင့်ပြီးတိုက်မှာရှိတဲ့သူတွေစုပြီးနာရီဝက်လောက်လေ့ကျင့်ခန်းလုပ်တာဖြစ်ပြီးတော့အခုဆိုရင်ဒါစင်နဲ့ချီပြီးတော့ပါလာကြတယ်လို့လည်း PL Planchino ကပြောပါတယ်Non, pas de voisins qui râlent. En général, c'était plutôt bien accueilli. On pensait au début. Et les gars, c'est bien parlé. Pas mal, bien parlé. Sauf que nous avons eu un petit peu de temps à la Chine. Nous avons eu un petit peu de temps à la Chine. Nous avons eu un petit peu de temps à la Chine. Nous avons eu un petit peu de temps à la Chine. Nous avons eu un petit peu de temps à la Chine. Nous avons eu un petit peu de temps à la Chine. Nous avons eu un petit peu de temps à la Chine. အခုလိုလေ့ကျင့်ခန်းတွေကိုစူပေါင်းလုပ်တဲ့အတွက်တယောက်နဲ့တယောက်လည်းပို့ပြီးတော့ယဉ်ကျေးမှုတွေရှိလာကြတယ်လို့ Bartrand ကပြောပါတယ် Et puis c'est un groupe qui va permettre d'évoluer même après le confinement parce que là on a déjà grâce à ça. Et on peut là d'appuyer ouais là ça puis là ခင်မရင်းနှီးသွားကြမှာပါအခုဆိုတိုက်မှာလုံနေတဲ့ဝန်ထမ်းတွေလည်းမရှိတော့တိုက်မှာရှိတဲ့သူတွေကပဲတန်ရှင်းရင်းနဲ့တခြားဝေယဝစ်စာတွေကိုစူပေါင်းလုံသွားကြမှာပါပြီးရင်တော့အကင်တွေပါတွေစားကြတာပေါ့အခုဆိုနောက်ထပ်အသီးမိတ်စုတွေလည်းတိုးလာပါပြီလို့သူကပြောသွားတာပါဒီသင်ငန်းလုပ်ပြီးသွားတဲ့အချိန်မှာတော့အလုံးကညပိုင်းမှာလက်ခုပ်တွေတီးပြီးတော့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုကိုရှေ့တန်းကနေအကာအကွယ်ပေးနေကြတဲ့ကျမရဲ့ဝန်ထမ်းတွေကိုဂုဏ်ပြုအားပေးကြပါတယ်။ပြည်ထောင်စုမှာပြီးခဲ့တဲ့မတ်လ18ရက်နေ့ကစပြီးတော့လူတွေကိုအလုတ်သွားဖို့ဈေးဝယ်ဖို့နဲ့စီကန်းသွားဖို့ကိစ္စကလွဲရင်ကျန်တဲ့အချိန်တွေမှာအပြင်မထွက်ပဲအင်းထဲမှာနေကြဖို့ပြောထားပါတယ်။ဒါပြင်ကိုလည်းလှုပ်ရှားဖို့တနေ့ကိုတနာရီခွင့်ပြုထားပြီးတော့ကိုအိမ်ရဲ့1ကီလိုမီတာအတွင်းမှာပဲလှုပ်ဖို့ခွင့်ပြုထားတာပါ။
ဗိုင်းရပ်ကြောင့်ပြင်မထွက်ရတဲ့အချိန်တွေမှာအခုလိုစုပေါင်းလေ့ကျင့်ခန်းလုပ်ရတာကကောင်းတယ်ဆိုပြီးတော့မိသားဝန်ထမ်းဂလောမေရီကီရေးကလည်းပြောပါတယ် Elle est au top hein, surtout avec la structure du bâtiment qui s'y prête en fait il y a une semaine et demie à peu près လေ့ကျင့်ခန်းလုပ်ရတာကောင်းပါတယ်တိုက်ပုံစံကလည်းလေ့ကျင့်ခန်းလုပ်ဖို့တော့အဆင်ပြေပါတယ်အပြင်မထွက်ရတဲ့အချိန်မှာလေ့ကျင့်ခန်းအတူလုပ်ရလို့ဒါတကယ်ကောင်းပါတယ်။မနေ့ကစပြီးတော့လုပ်ဖြစ်တာဖြစ်ပြီးတော့မိသားစုနဲ့အတူလုပ်ရတဲ့အတွက်ကြိုက်တယ်ဆိုပြီးတော့သူကပြောသွားတာပါ။အခုလိုစူပေါင်းလေ့ကျင့်မှုတွေနောက်ပိုင်းမှာလည်းဆက်လုပ်သွားတင်တယ်ဆိုပြီးတော့ Laura Martinez ကလည်းပြောပါတယ်။ Ouais, c'est que le deuxième soir que je suis mais avec beaucoup de plaisir, je suis pas hyper sportive ou quoi. ဒါကနေ့မြောက်ဖြစ်ပြီးတော့အရန်ပြောဖို့ကောင်းပါတယ်။ပုံမှန်ကတော့အားသာတိတ်မလုပ်ဖြစ်ပါဘူး။ကီလိုမီပြောသလိုပဲဒီတိုက်အနေထားကလည်းအားကစားလုပ်ဖို့အဆင်ပြေပါတယ်အခုပြဿနာတွေပြီးသွားရင်လည်းဆက်ပြီးတော့လုပ်သွားတင်တယ်ဆိုပြီးတော့မင်းညကတော့ပြောပြပြီးတော့ဆက်လုပ်သွားဖို့လည်းရှိတယ်ဆိုပြီးသူကပြောသွားတာပါအစောပိုင်းတုန်းကတော့ဘလောက်အတိုင်းတာထိအိမ်ထဲမှာနေရမယ်ဆိုတာစိုးရကမပြောထားပေမဲ့ဧပြီလ15ရက်နေ့အထိထပ်တိုးသွားနိုင်ပွဲရှိတယ်ဆိုပြီးတော့ပြည်သူစိုးရကပြီးခဲ့တဲ့တောက်ကြာနေ့ကပဲပြောလိုက်ပါတယ်ကမ္ဘာတော်မှာဖြစ်နေတဲ့ COVID-19 ခေါ်ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်ကမ္ဘာနေရအတော်များများမှာအပြင်းမထွက်ရအမိန့်တွေထုတ်ပြန်ထားပြီးစုစုပေါင်းလူဦးရေ၄ဘုံ၃ဘုံကျော်ဟာလဲအပြင်းမထွက်ပဲအိမ်ထဲမှာပဲနေနေကြပါတယ်ခင်ဗျာတရုတ်ဘက်ကိုတရက်တင်ပို့တဲ့ယာတီယာစတော့မယ်ဆိုတော့လုံးလုံးစဲဈေးကွက်အနေအထားပေါ့နော်ပုံမှန်ဖြစ်မဲ့အနေအထားရှိပါသလားဒီကျွန်တော်တို့တရုတ်ဘက်မှာဒီ COVID-19 ရောဂါအခြေအနေကတည်ငြိမ်လာတဲ့အနေအထားမျိုးမှာတော့ရှိတယ်ဒါကြောင့်ဒီတရုတ်ကပုံမှန်ဒီဝယ်လိုအားတော့ကျွန်တော်တို့ရှိမယ်လို့မျှော်လင့်ပါတယ်မူဆယ်ဘက်ကလည်းကုန်တင်ကားတွေအဝင်အထွက်ကိုနည်းနည်းကန့်သတ်တာတွေရှိတယ်လို့ကြားပါတယ်ဆရာဒီဟာတွေကအခုလာမဲ့တည့်ရဈေးခွက်အပေါ်မှာတည့်ရောက်မှုကတော့ရှိမှာပါပဲဆရာအဲ့တော့ပေါ့နော်ဒီဖယဲသီးနဲ့သခွားသီးမှာဖြစ်ခဲ့တယ်လို့မျိုးထိစိုးရိမ်စရာရှိပါသလားဆရာအတယုတ်ဖက်ကလည်းတော်ကုန်တော်ရေးတကားလူဝင်လူထွက်ကိုဒါတည့်ရပြီးတည့်ရတာကျွန်တော်တို့ဖက်ကယောဂအခြေအနေရသူတို့ထင်းချုပ်လာတာကန်တလာတာပိတ်လာတာတွေ့ရတယ်အခုနောက်ဆုံးအနေနဲ့ကတော့ကျွန်တော်တို့ကုန်တင်ကားတွေပေါ်မှာဒီကုန်ပစ္စည်းကိုတော့လက်ခံတယ်လူကိုတော့ဝင်ခွဲထွက်ခွင့်မပြုဘူးသူတို့ဖက်က driver အစားနဲ့မောင်းဝေမှအဆင်ပြေမယ်ဆိုတော့အနေထားမျိုးဒီဈေးခွက်အခင်းကျင်းနဲ့တရက်တင်းနဲ့ဒီဖယဲတိတခွားမွေးနဲ့ကမတူဘူးတေယုတ်ပြည်ကဝယ်လက်လဲမတူတလို့ပို့ဆောင်တဲ့ပြည်နယ်တွေလည်းမတူဘူး။နောက်ပြီးပို့ဆောင်တဲ့ပမာဏချင်းလည်းမတူဘူး။နောက်ကျွန်တော်တို့ဒီဖယဲတီးတခွားမွေးလို့အမောက်ပမာဏများများနဲ့တင်ပို့ရတာမဟုတ်တော့ဒီတရက်တီးမှာဒီစိန်ခေါ်မှုတွေကိုတော်တော်လွယ်လွယ်ကူကူနဲ့ပဲဖြစ်စေဆက်ပြီးတော့ထိုးဖောက်သွားလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီဖယဲသီးနဲ့သခွားမွေးစိုက်ပျိုးထုတ်လုပ်သူတွေကြုံတွေ့ရတဲ့နိုင်ကြုံတွေ့ခဲ့ရတဲ့အနေအထားမျိုးတရက်တောင်သူတွေတရက်စိုက်ပျိုးထုတ်လုပ်သူတွေမှလည်းကြုံတွေ့ရနိုင်တဲ့အလားအလာမျိုးတော့ရှိနေသေးတာပေါ့နော်ဆရာဟုတ်ပါသလားရှင်တေယုတ်ဖက်ကသူ့ယောဂအခြေအနေထိန်းချုပ်မှုရသွားပြီဆိုတော့အခုတခါပြန်ပြီးတော့မြန်မာဖက်ကပြန်ပြီးလှည့်ပြီးတော့ပြန်ကူးဆက်မှာသူစိုးရိမ်ပုံရပါတယ်ကျဲကောက်လမ်းကြောင်းကနေပြီးတော့ရွှေပြောင်းအလုံးတမားတွေနောက်ပြီးတော့ကုန်တယ်တွေဝင်ခွင့်ပိတ်လိုက်ပါပြီဒါပေမဲ့ဝန်ဒိန်ဖက်ကတော့သူကတေးရုပ်ကကုန်တွယ်မှုတီးတန့်စုံအနေနဲ့ဒါဆက်ထားမယ်ဆိုရင်တော့ဒါတည့်တည့်ရဲ့ဒီကျွန်တော်တို့ export ထွက်ပေါက်ကောင်းတစ်ခုတော့ဖြစ်နေဦးမှာပါဟုတ်ကဲ့ဆရာအနေနဲ့အဲ့တော့ဒီတရက်သီးစိုက်ပျိုးထုတ်လုပ်သူတွေအတွက်ဆောင်ရရှောင်ရပေါ့နော်ဆရာဘာများဒီလာတော့မဲ့ဈေးခွက်အတွက်ဆရာအကြံပေးနိုင်ပါလဲဆရာတရက်သီးလုပ်ငန်းရှင်တွေဟောနောက်ပြီးတော့တောင်သူတွေအနေနဲ့ကတော့အခုအခက်ခဲကာလမှာကျွန်တော်တို့အရေးသွေးကိုဦးစားပေးပြီးတော့တင်ပို့တင်တယ်နောက်ပြီးတော့လမ်းခရီးကြံ့ကြမှုအတွက်လို့လည်းဒါကြိုတင်ပြင်ဆင်ပြီးတော့တင်ဖို့တည်တယ်တရုတ်ဘက်က
ကျဲမာရေးပြဿနာတွေရှိနေတော့လေเนาะကျွန်တော်တို့မရစ်မဲ့သေးတဲ့အသီးတွေအနုသီးတွေเนาะအဲ့ဒါတွေမတင်ဖို့ပါနဲ့နောက်ပြီးတော့အနုသီးတွေကိုဒါစေးတုပ်ပြီးတင်ဖို့တာမျိုးလည်းမလုပ်ကြပါနဲ့ကျွန်တော်တို့ဒီဒီဖရဲတခွားမနဲ့လာမဲ့တည့်တီးလုပ်ငန်းရှင်တောင်တူတွေအနေနဲ့ရတော့ဒါဒီအချက်တွေကိုဆောင်ရရှောင်ရအနေနဲ့တော့ဒါတတိထားတဲ့အနေထားတွေရှိတယ်အခုလက်ရှိကြုံတွေ့နေရတဲ့ဒီအခက်အခဲစိန်ခေါ်မှုတွေအရာကျွန်တော်တို့တင်ပို့မှုအနေထားကိုဘယ်လိုပြောင်းလဲမလဲမြန်ဆန်အောင်ဘယ်လိုတင်ပို့နိုင်မလဲဆိုတော့ဒါနည်းနည်းကြိုတင်ပြီးတော့ဒါစင်စားထားတင်ပါလေတရက်သီးတင်ပို့မှုอ่ะရောဟိုလောက်လောက်လာလာရှိပါတလားရှင်ပမာဏဘယ်လောက်လောက်ရှိပါလဲတစ်နှစ်တစ်နှစ်ကိုဆရာတို့ကုန်တော်ရေးနေနဲ့နေ့စဉ်အနေနဲ့ပြောရရင်တော့ငါတန်ချိန်5000 6000ဒီကြားထဲမှာရှိပါလေဒီနေ့တနေ့ထားအရဆိုရင်တော့ဒါတက်သီးထွက်ရှိမှုအနေထားအရကြည့်ရတာလဲဒါပို့ပြီးတော့များလာမဲ့အနေထားတော့ရှိတယ်ကျွန်တော်ခမန်းတလောက်တော့ဒါတန်ချိန်6000 9000လောက်ထိရှိနိုင်ပါတယ်။ဒါပေမဲ့တေယုတ်ဖက်ရဲ့ဘွယ်လိုတေယုတ်ဖက်ရဲ့တမန်တော့သူတို့ဝိုင်းနိုင်တဲ့အနေထားသူတို့ရဲ့ဒီအခြေအနေနောက်လမ်းကြောင်းတွာလာမှုအခြေအနေကိုဒါကြည့်ရမယ်ဆိုရင်တော့ကျွန်တော်ထင်တော့တင်ဖို့မှုကတော့နည်းနည်းယော့ကြကောင်းယော့ကြနိုင်ပါတယ်။မူစင်နေဆက်ကုန်တယ်ချီတေယုတ်ဖြစ်တဲ့ဆရာဆိုင်ခင်မအခုလိုမင်းမြန်ခွင့်ရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ရှင်ဆရာ။ဟုတ်ကဲ့ခင်ဗျာကျွန်တော်ကျေးဇူးတင်ပါတယ် VOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOA Bamis app ကို download လုပ်ရယူနိုင်ပါတယ် Android address ဆိုရင် Google Play App Store မှာ VOA Bamis လို့ရှာပြီး download လုပ်နိုင်သလို iPhone တွေအတွက်လည်း Apple App Store မှာ download လုပ်နိုင်ပါတယ် VOA Bamis app မှာ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကိုထုတ်လွှင့်နေချိန်မှာတိုက်ရိုက်နားထောင်လို့ရသလိုသတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအစဉ်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ်အခုဆက်ပြီးတော့သတင်းချင်းကျုပ်ကိုတင်ပြပေးပါမယ်ကိုရိုနာဗိုင်းရပ်စ်ကူးစက်မှုကြောင့်လန်ဒန်မြို့ကဆေးရုံမှာကုသမှုခံယူနေရတဲ့ဝန်ကြီးချုပ်ဘောရစ်ဂျွန်ဆင်ဟာအထူးကျက်မဲ့ဆောင်မှာနှစ်ရက်ကြာနေခဲ့ရပြီးတဲ့နောက်တည်တည်ငြိမ်ငြိမ်အခြေအနေမှာရှိနေတဲ့အကြောင်းကျန်းမာရေးအရာရှိတဦးကပေါ်ထူးနေတော့ကပြောပါရယ်ဝန်ကြီးချုပ်မှာဗိုင်းရပ်စ်ပိုးကူးစက်ခံရတာကိုအတည်ပြုခဲ့ပြီးတဲ့နောက်တိတ်တန့်ခွဲနေထိုင်နေတဲ့အချိန်မှာပဲရောဂါအခြေအနေမသက်သာတဲ့အတွက်တင်းငွေနေနေတော့ကဆေးရုံတင်ခဲ့ရတာဖြစ်ပါရယ်တဲ့နှစ်ပတ်ကြာသွာလာရီကန့်သက်ထားတဲ့ဗြိတိန်နိုင်ငံမှာဗိုင်းရပ်စ်ပိုးကူးစက်ခံရသူ 5,000-6,000 လောက်ရှိနေပြီးတော့သေဆုံးသူ 6,000 ကျော်ရှိပါတယ်။အမေရိကန်ပြည်ထောင်စုမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်ဩဂတ်စ်လ4ရက်နေ့အထိကာလအတွင်းမှာသေဆုံးမှုပေါင်း 12,000 နီးပါးရှိလာနိုင်တဲ့အကြောင်းအင်ဂျူရောကကွန်ပျူတာနဲ့ထုတ်ယူထားတဲ့နမူနာပုံစံမှာခန့်မှန်းတွက်ဆထားပါတယ်။နိုင်ငံအတွင်းအသွာလာကန့်သက်မှုတွေနဲ့တယောက်နဲ့တယောက်ခက်ခွာခွာနေကြဖို့ညွှန်ကြားချက်ကိုမေလကုန်အထိတင်းတင်းကြပ်ကြပ်လိုက်နာတယ်ဆိုရင်တော့မှသေဆုံးမှုကတော့များနိုင်သေးတယ်ဆိုတာကိုခန့်မှန်းထားတာပါ။ဒီယောဂါကူးစက်မှုတွေကြောင့်နိုင်ငံအတွင်းအလုပ်အကိုင်းဆုံးရှုံးမှုတွေနဲ့စီးပွားရေးရိုက်ခတ်မှုတွေကိုကြားခံပေးနိုင်မဲ့နောက်ထပ်အစီအစဉ်တစ်ရက်ချမှတ်နိုင်ရေးကိုလည်းအမေရိကန်အစိုးရအရာရှိတွေဆွေးနွေးနေကြပါတယ်။မြန်မာနိုင်ငံမှာ COVID-19 တက်ခွဲအတည်ပြုလူနာ2ဦးပုံထုနေ့ကသေဆုံးတဲ့အကြောင်းကျန်းမာရေးနဲ့အကစားဝန်ကြီးဌာနကဧပြီလ10ရက်နေ့နေ့စွဲနဲ့သတင်းထုတ်ပြန်ပါတယ်။ဝေဘာကီအထူးကုဆေးရုံအထူးကျက်မဲ့ဆောင်မှာဆေးကုသမှုခံယူနေတဲ့အသက်63နှစ်အရွယ်စီးချိုယောဂအခန်းရှိတဲ့အမျိုးသမီးနဲ့နောက်တစ်ဦးကတော့ပြည်မြို့ပြည်သူဆေးရုံအထူးကျက်မဲ့ဆောင်မှာကုသမှုခံယူနေတဲ့သွေးရောယောဂအခန်းရှိသူအသက်48နှစ်အရွယ်အမျိုးသားတဦးဖြစ်ပါတယ်။ပြည်မြို့ဆေးရုံမှာသေဆုံးခဲ့သူအမျိုးသားဟာဒီစိတ်ခံတစ်ခုမှာသူနာပြုတ်လုံနေတဲ့ဇနီးဖြစ်သူထံကနေကူးစက်ခံခဲ့ရတာဖြစ်ပြီးတော့လက်ရှိမှာမိသားစုအလုံးကူးစက်ခံထားရတာဖြစ်ပါတယ်။အခုဆိုရင်တော့မြန်မာနိုင်ငံမှာ COVID-19 တက်ခွဲအတည်ပြုလူနာ22ဦးရှိပြီးဒီထက်က3ဦးကွယ်လွန်ခဲ့တာပါ။ VUTV သင်လို့ဟာအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ Smart Radio VUTV အစီအစဉ်လေးကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအချိန်ချင်းခက်မှန်ထုတ်လွှင့်ပေးပါတယ်။VUTV သင်းလောအစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်။